designer ရဲ့အရန်တော်ကြတယ်လေတသိလာရင်ပြီရောကွာလေကျင်းတတ်တယ်ဘယ်သူပဲချုပ်ချုပ်အဓိကတော့တသိအတွက်ပဲစဉ်းစားပြီးတာပေါ့နော်တသိအတွက်ပဲစဉ်းစားပြီးရဲဆိုတော့ကိုချုပ်ပြီးလိုက်တဲ့ဝိဇ္ဇာတသိထိခိုက်သွားမလားပေါ့နော်အဲ့ဒါကိုအများရန်တွေ့ရတယ် Miss Grand Myanmar တဲ့ဟာစိတ်တန်ပါတယ်ကိုကတော့သူ့ကိုပြောဖို့နေနေတတကိုကတော့မှသူ့စီရနေပြီးတော့အတူယူရတာတယ်တော်တော်များတယ်နော်ညီမကိုကဒီကျိုးလေးတွေဒီပန်းကျဲသီးလေးတွေကိုဟိုဖန်တီးရတာကိုပို့ပြီးအာသန်နေပေါ့နော်အာသန်တဲ့အခါကျတော့ညီမငါးစုံလုံးချုပ်တဲ့အခါကျညီမအကုန်ကျိုးတွေပဲထွက်လာမှရှင်သိလားတော့လေအရင်အနဲ့အခုနဲ့အလုံးဝသူကချိန်သွားတာဒီခန္ဓာကိုယ်ကအစာပေါ့နော်အရင်တော့ဆိုရင်တော့သူကနည်းနည်းသေးတဲ့အထဲမှာသူကပါတယ်ပေါ့နော်ခန္ဓာကိုယ်ကဒါပေမဲ့ကိုးလာလောက်ပေါ့နော်အတွဲမှာတော်တော်ပြောင်းသွားတာတသက်ရလေတသက်ရပြောင်းသွားတယ်အဲ့တော့ဒီဝိဇ္ဇုံလေးကိုကြာတသက်ဝိဇ္ဇုံလေးကြာတော့သူ့ရှေ့မှာလဲဒီ grand white ရှေ့မှာလဲဒီဒေါင်းဖြူလေးလေဒေါင်းဖြူလေးဝိဇ္ဇုံလေးလဲချုပ်ပေးထားတယ်အဲ့သူ့ခန္ဓာကိုယ်လေးကိုခါးလေးရလဲတသေးလေးဆိုတော့ဒီကားလေးလဲသေးတာလေးလဲပေါ်အောင်အဲတင်လေးလဲပို့ပြီးတော့ခနာကူလေးလဲပို့ထွက်အောင်ပေါ့နော်အဲ့ဆိုအမဒီဒေါင်းဖြူလေးပေါ့နော်ဒေါင်းဖြူလေးကိုကြာတော့အမဒီဟမ်းမိတ်ကလေးပေါ့နော်ဖန်တီးပေးထားတယ်အဲ့လိုမျိုးဖန်တီးပြီးတော့နည်းနည်းတော့စိတ်ထဲမှာတသက်အတွက်စိတ်ပူတယ်ဘာလို့လဲဆိုတော့ဟိုတခြားဖန်တီးတာတွေနဲ့မတူဘဲနဲ့ဟမ်းမိတ်ဖြစ်နေတာဟမ်းမိတ်ဆိုတော့ဒီကျိုးတွေပေါ့ပြောမယ်ဆိုဟိုပန်းကျဲသီးလို့ပြောရမယ်ထင်တယ်เนาะကိုကလည်းဒီပန်းကျဲသီးကိုဆယ်စုနှစ်တစုကြာအောင်ဒါအောင်လှုပ်လာတော့လေဒီဝိဆုံဒီပန်းကျဲသီးလေးနဲ့ဒီကျိုးတွေနဲ့ပေါ့เนาะဖန်တီးကျင်တဲ့စိတ်ကအရန်ဖြစ်တာကိုရဲ့ဖန်တီးမှုကလေတသိလေးများထိခိုက်သွားမလားပြီးတော့လူတွေရဲ့အမြင်မှာဒီကျိုးတွေနဲ့ဖန်တီးထားတာဟိုမြင်နေကြမဟုတ်တဲ့အခါကြတော့လေဟိုလက်ခံနိုင်ပါမလားဆိုတဲ့ဆိုရင်စိတ်ကဖြစ်တာဖြစ်တော့ဒီဒေါင်းဝစ်ဆောင်လေးမှာဆိုအမှန်တိုင်းပြောမယ်ဆိုတော့အရင်ဆုံးဒီ sequence အဖြူရယ်ရွှေရယ်ငွေရယ်နဲ့အရင်ထိုးခဲ့တာဒီရှိတစ်ချမ်းလုံးပြီးသွားပြီဒေါင်းဖြူလေးရလေပြီးသွားတဲ့အချိန်မှာစိတ်ထဲမှာမျက်လုံးထဲမှာဒီကျိုးတွေနဲ့ပဲစိတ်ကအာဒီသအရန်ဖြစ်တာဖြစ်တော့တော်တော်လွန်ဆွဲခဲ့ရတယ်ကိုဘသားကိုတယောက်တည်းလေတယောက်တည်းလွန်ဆွဲခဲ့ရတယ်တသက်ထိခိုက်မလားအဆင်ပြေပါမလားပေါ့နော်အဲ့စိတ်တွေနဲ့ဒါပေမဲ့ဆုံးဖြတ်ချက်ချလိုက်တာချပြီးတော့ဒီကျိုးလေးနဲ့လှုပ်ကြည့်မယ်ပေါ့နော်လှုပ်ကြည့်မယ်ဆိုပြီးတော့ဖန်တီးဖြစ်ခဲ့တယ်ဟုတ်တယ်ညီမကလေဒီကဒီကျိုးပေါ့ပန်းကျဲဒီကျိုးတော်တော်ကိုညီမဟိုတော်တော်သဘောကျတယ်ပေါ့နော်ကျိုးလေးနဲ့ဖန်တီးတာအဲ့တော့ဒီတသက်ဟုတ်တယ် arrive air day နဲ့တူတယ်เนาะ pre နဲ့တူတယ်အဲ့တော့ကခြီထဲလေးလေးအင်းလေးခြီထဲလေးနဲ့လေအဲ့လေတော်တော်ပြိသက်ကမကြိုက်ကြအောင်ပေါ့เนาะသူတို့အမြင်ထဲမှာတကယ်တော့လေအဲ့အတွက်ကိုရွယ်ပြီးချုပ်ပေးလိုက်တာတော့မဟုတ်ဘူးတက်တက်က6လပိုင်း9လလောက်ပိုင်းလောက်ကလေးကအဲ့ဝစ်စုံကတက်တက်အတွက်တစုံကချုပ်ပေးပြီးသားတက်တက်အရာကိုဒီ cat wash လျှောက်ပြီးတော့မှဒီတက်တော်လေးရိုက်ပြီးတင်ထားတယ်လူတွေကအဲ့ဒါကိုဘယ်လိုပြောမလဲတတိမထားမိဘူးပေါ့နော်ဒါပေမဲ့တတိကအရန်ကြိုက်တယ်မမကအရန်ကြိုက်တယ်ဆိုတော့ထတ်ချုပ်ပေးတာထတ်ချုပ်ပေးတယ်ဆိုတော့လေတတဲထားရနေပြန်လာသေးတယ်လေပြန်လာပြီးတော့နှစ်ပတ်လောက်အချိန်ရတဲ့နှစ်ပတ်လောက်မြောက်ပြီးပြန်လာတဲ့အချိန်မှာငွေဖို့ဆိုပြီးတော့အဲ့တိုင်းပဲ daily wear တွေချုပ်ပေးဖြစ်တာများတယ်တတဲလေးကိုလေဘာလို့ဆိုတော့ designer ရဲ့အရန်တော်ကြတယ်လေတတဲလာရင်ပြီရောကွာလေကျင်းတတ်တယ်ဘယ်သူပဲချုပ်ချုပ်အဲ့တော့ထားလေးကိုချုပ်ပေးမယ်မမဆိုတော့အားနဲ့သူကအဲ့အကွက်လေးကိုကြိုက်တယ်အားကြိုက်တော့ဒီတိုင်းပဲဒီကွက်လေးရှောက်ပြီးတော့ဟိုတစ်တော်လေးသူရိုက်တာသဘောမျိုးလေးပဲအားရွယ်ပြီးတော့ချုပ်ပေးလိုက်တာဒါပေမဲ့သူရေးပေးအတွက်သူအလုရှုပ်သွားတယ်ဒီလာတော့လေရေးပေးအတွက်သူလှုပ်တယ်အဲ့ဆိုတော့မလာဖြစ်လိုက်ဘူးအဲ့အတွက်အချိန်မရလိုက်အားမရလိုက်တာနဲ့ပဲမဝစ်ဖြစ်လိုက်ဘူးမဝစ်ဖြစ်တော့ပါသွားတယ်ပါวะကိုထွန်းကလည်းကြိုက်တယ်အဲ့ဝိဆုံလေးကိုဟဲ့အဲ့ဒါဆိုဟိုမှာပေါ့နော်ကံဝက်
training นี่ชอบแต่อาคาจ่ายปอปอปาปาเลยปิ้วเหมือนเลยสุบิ๊ดป่าวาละป่าวาတော့อ๋อยาเลยญาติมารู้ส่วนเอ้าถ้าเลยฉุบไปบ่าวหมอเนาะโกทุอ่ะแหละပြောတာเนี่ยถ้าฉุบไปဖြစ်တယ်ဟိုไอ้เปลี่ยนปวยအတွက်ဝင်ပြိုင်ဖို့အတွက်ရွယ်ပြီးတော့ฉุบไปတာမဟုတ်ဘူးပေါ့เนาะဒါပေမဲ့တော်တော်များများလက်မှတ်ခံနိုင်ဒါပေမဲ့သဘောကျတယ်ရှင်ဘာလို့ဆိုတော့သခင်တူတူလေးနိုင်လင်ဟိုသူကကြည့်ပြီးတော့ချက်နေတာပဲတဲတဲဘာဝဲဝဲပွဲစဉ်ပွဲစဉ်တလျှောက်လုံးဒီ make up အဝတ်စုံအကုန်ကြိုက်တယ်ဒီ grand boy လေဒီတိုင်းပဲ grand boy အတွက်ရွယ်ပြီးတော့ချုပ်ပေးလိုက်တာမျိုးမဟုတ်ဘူးဝင်စုံနေရလေအခုသူကသူအဆင်ပြေတဲ့နေရာလေးမှာဒါလေးနဲ့ဆိုတက်တက်ရဒီနေရာလေးမှာအဆင်ပြေတဲ့နေရာလေးမှာဝတ်ပေးလိုက်တာလို့တော့ထင်တယ်ဟုတ်ငါးစုံပေါ့နော်တက်တက်ရငါးစုံချုပ်ခိုင်းတာရှင်ငါးစုံချုပ်ပေးပါလို့ပြောတာပေါ့နော်ငါးစုံချုပ်ပေးတဲ့အခါမှာဘယ်လိုဖြစ်လဲဆိုတော့ညီမအားတန်တဲ့အရာကဒီကျိုးပေါ့နော်ညီမကိုကဒီကျိုးလေးတွေဒီပန်းကျဲသီးလေးတွေကိုဟိုဖန်တီးရတာကိုပို့ပြီးအာသန်နေပေါ့နော်အာသန်နေအခါကျတော့ညီမငါးစုံလုံးချုပ်တဲ့အခါကျညီမအကုန်ကျိုးတွေပဲထွက်လာမှာရှင်သိလားအဲ့ဆိုအမြင်ရလေအရန်လေဟိုဖန်တီးရတော်တော်ရှားတယ်ပေါ့နော်ဒီကျိုးလေးတွေနဲ့ပတ်သက်ပြီးတော့ရှားတဲ့အခါကျတော့ဟိုငါးစုံလုံးကိုသာချုပ်ခဲ့မယ်ဆိုရင်အခန့်နဲ့ဆိုတော့အကောင်းဆုံးပေါ့နော်တကယ်လက်မခံခဲ့ဘူးဆိုရင်ရောဆိုတော့အဲစိတ်ကတော့ဖြစ်တယ်ဖြစ်တဲ့အခါကျတော့ဒီတငယ်ချင်းဒီဇိုင်နာတွေပေါ့နော်အခုပါတယ်ဟိုဒီဝတ်စုံလေးတွေချုပ်တဲ့ဒီဇိုင်နာတငယ်ချင်းနေရာကြတယောက်က sequence ပေါ့နော်တယောက်ကဒီပန်းပွင့်လေးတွေပေါ့နော်သူတို့ကလည်းဒီတဲအတွက်လဲသူကအရန်ချုပ်ပေးကြင်တာအဒီသူတို့မှလည်းပုံလေးတွေရှိရဆိုတော့လေအဲ့နဲ့တဲအညီမလေးအမတငယ်ချင်းတွေလည်းရှိတယ်ပေါ့နော်တဲကိုလည်းသူအရန်ချုပ်ပေးကြင်တယ်လို့ပြောတယ်တဲဆိုတော့တဲကိုပြောတဲမမရတယ်မမတဲရတော့တည်တာတည်တဲ့အတိုင်းပဲမမရတယ်မမဆိုတာနဲ့အဲ့ဒါနဲ့ချုပ်ပေးဖြစ်လိုက်တော့ဟိုပေါ့နော်အဲကျိုးလေးညီနဲ့လဲပါသွားတာပေါ့ဟို sequence လဲပါသွားတာပေါ့နော်အလိုမျိုး handmade လေးတွေစုံသွားစုံသွားစေခြင်းတဲ့သဘောနဲ့ပေါ့နော်ဒီဝတ်စုံ၅စုံပေါ့နော်အစုံအကုန်လုံးတော့လဲမပါသွားဘူးနော်အဲဟိုဒေါင်းလေးကကြတော့ဒီမှာပဲသူတို့ဝတ်သွားတာလေဟိုဘက်မှာမပါသွားဘူးပေါ့ဟာဟာကြံကြံခဲ့တဲ့ထဲလဲကြံခဲ့တာပေါ့ daily wear ကြီးလဲကြံတာပေါ့နော်ဟာအဓိကတော့တဲတဲအတွက်ပဲစဉ်းစားပြီးတာပေါ့နော်တဲတဲအတွက်ပဲစဉ်းစားပြီးရဲ့ဆိုတော့ကိုချုပ်ပေးလိုက်တဲ့ဝတ်စုံတဲတဲထိခိုက်သွားမလားပေါ့နော်အဲ့ဒါအငြင်းရန်တွေ့ရတယ်။တဲတဲလှတဲ့ဝတ်စုံတွေကိုဒါရွေးပြီးတော့တဲတဲကိုဝတ်ပေးပါလို့မှားလိုက်တယ်အလှဆုံးဆိုတော့ကိုဝတ်စုံမဝတ်ဖြစ်ရင်နေပါပေါ့နော်တဲတဲလှဖို့ပဲအရေးကြီးတယ်အလှဆုံးဝတ်စုံတွေပဲဝတ်ပေးပါဆိုပြီးတော့လုံမာလိုက်တယ်တကယ်တမ်းကျတော့သူဝတ်လာတဲ့ဝတ်စုံအကုန်လုံးကဒီဇိုင်နာတွေအကုန်လုံးကလေတော်တယ်အကုန်လှတယ်အကုန်လှအဲ့အတွက်လဲသူလှနေတာမြင်နေရင်နဲ့ဟိုပဲကျေနပ်တယ်ပေါ့နော်ဟာဟိုစပြီးမြင်ကြရရပေါ့နော်သူ့မှာကလည်းသူအကောင်းမြင်စိတ်ရှိပြီးတော့သူအနာလူတွေကိုလည်းသူကလေပူလောင်စေတာမျိုးမဖြစ်ဘူးသူနဲ့စကားပြောလိုက်ရင်လေပြီးတော့စိတ်လေးကလည်းအကြည်တက်ရှိဒါသူ့စိတ်အကြည်တက်ရှိလို့လည်းဒါလူတွေကချစ်ကြတာလေနော်ပြီးတော့တဲတဲကစိတ်တန်ပါတယ်ကိုကတော့သူ့ကိုပြောဖို့နေနေတတကိုကတော့မှသူ့စီကနေပြီးတော့အတူယူရတာလေတော်တော်များတယ်သူကကိုအားပေးရတာတော့များနေမယ်ထင်တယ်မမကိုယုံတယ်ဆိုတော့တဲတဲကတော့ဒီထက်ပို့ပြီးအောင်မြင်မယ်လို့ယုံတယ်လုံးဝယုံလုံးဝအောင်မြင်မှာပါတသေးရလေပြောရတော့ဘယ်နည်းဝင့်မလဲဆိုတာကိုမသိဘူးပေါ့နော်ဝတ်စုံကလေဘယ်ပြိုင်ပွဲအတွက်ဘယ်နည်းအတွက်ဝင့်မလဲဆိုတာကိုမသိတဲ့အခါကျတော့ရင်းနေခုံရတာပေါ့မနဲ့အိယာနိုးပြီဆိုတာနဲ့တဲတဲဘာပုံတင်ထားမလဲပေါ့နော်အဲ့ဒါပေါ့နော်ဒီ grand boy ပေါ့နော်ဝတ်စုံအတွက်အမဲလေးအတွက်ကျတော့စိုးရင်စိမ့်လေးတော့ဖြစ်တာပေါ့နော်လက်ခံနိုင်မှာမလားလှနေပါမလားဆိုရယ်စိတ်လေးအမှတွေးလိုက်တဲ့အချိန်မှာလေအရန်ပျော်သွားတာလေအရန်သူလှနေတယ်မိတ်ကက်စပင်ဘာမှပြောစရာမလိုအရန်ကိုလှနေတယ်အကုန်လုံးလို့လို့ ਆ လဲလက်ခံကြရဲလှရဲလို့ပြောရဲဆိုတော့လေတော်တော်အဲ့နေရာထမင်းတော်မစားနိုင်တော်တော်ပြောရပါတယ်ဟုတ်